မင်္ဂလာပါရှင်2018နှစ်တက်ကနေကြိုဆိုလိုက်ပါတယ်ဟဲ့အခုဆိုလို့ရှိရင်เนาะ2019နှစ်ဟောက်ကုန်ပြီးတော့2018နှစ်တက်ကိုရောက်လာပြီအဲ့တော့ဒီနှစ်မှာပေါ့เนาะလူသားတွေအားလုံးကျန်းမာပါစေအဆင်ပြေပါစေစုတောင်းရင်းနဲ့ပဲပြီးခဲ့တဲ့2019ခုနှစ်တုန်းကပေါ့เนาะဖြစ်ပျက်ခဲ့တဲ့အထင်ကရဖြစ်ရတဲ့အကြောင်းကိုနည်းနည်းလောက်ပြန်ပြီးတော့တင်ဆက်ပေးလိုက်ရအောင်။ဒါဆိုရင်ဒါအခုဟဲ့တို့တင်ဆက်ပေးမှာကြတော့ဒါလူမှုရေးနယ်ပယ်အတွင်းမှာဖြစ်ပျက်ခဲ့တဲ့အထင်ကရဖြစ်ရတဲ့ပေါ့เนาะ။အမှဆိုလို့ရှင်တော့အများကြီးပဲရှိခဲ့တယ်။ဇန်မာရင်းနဲ့ပတ်သက်တဲ့ခံထားရရောဒါပို့ဆောင်ဆက်သွယ်ရေးပေါ့เนาะ။ပြည်ခါကြတော့ဒီပညာရေးနဲ့ပတ်သက်တဲ့ကိစ္စရတဲ့ပေါ့เนาะ။ဖြစ်ခဲ့တဲ့ပြဿနာရတော့ဒါအမျိုးစုံပဲ။အဲ့ထက်မှမှအရင်ဦးဆုံးဒါပို့ဆောင်ဆက်သွယ်ရေးခံထားတဲ့ပတ်သက်ပြီးရောဒါထူးထူးခြားခြားပြောင်းလဲခဲ့တာလေးတွေကိုအရင်တင်ဆက်ပေးကြရအောင်။ပို့ဆောင်ဆက်သွယ်ရေးနဲ့ပတ်သက်တာဆိုလို့ရှင်တော့2019နှစ်စပိုင်းလောက်မှာပဲ။ရန်ကုန်မြို့ရဲ့ပေါ့နော်တတိပို့ဆောင်ရေးရင်လိုက်မာထာသစနစ်ကိုဖျက်သိမ်းပြီးတော့ YDS နဲ့ပြောင်းလဲလိုက်တာကတကယ်ကိုကြီးကြီးမားမားနဲ့ဒီနေ့စဉ်ပေါ့နော်နေ့စဉ်ဒီရင်လိုက်နေစီးနေတဲ့ပြည်သူတွေကြားထဲမှာလည်းတကယ်ကိုလှုပ်လှုပ်ခက်ခက်ဖြစ်သွားခဲ့တဲ့ဖြစ်ရတခုပဲဟုတ်တယ်ဒါပြောရမယ်ဆိုလို့ရှိရင်တော့ဒါဒီ YDS နဲ့ကိုစပြီးတော့ပြောင်းလဲခဲ့တာကပြီးခဲ့တဲ့ဒီ2019ခုနှစ်ဇန်နဝါရီလ16ရက်နေ့ကစပြီးတော့ပြည့်စွဲခဲ့တာဆိုတော့အခုဆိုလို့ရှိရင်တော့တစ်နှစ်တောင်ကြည့်တော့နော်အဲ့တော့ဒီစတင်ပြီးတော့ပြောင်းလဲစဉ်ကတော့ဒါ YDS ရင်လိုက်က50ကျော်ပဲပေါ့နော်56လိုင်း50ကျော်နဲ့ပဲပြည့်စွဲခဲ့ရတယ်ဒါပေမဲ့တစ်ဖြည်းဖြည်းမှာရင်လိုက်နေပေါ့နော်ဒါခီးသွားပြည်သူတွေကအဆင်မပြေဘူးဆိုပြီးတောင်းဆိုတာမျိုးတွေလည်းရှိတယ်အဲ့ဒါလည်းထပ်ထပ်ပြီးတော့တိုးချဲ့လာတာဆိုရင်အခုဆိုရင်ဒါ89လိုင်းပေါ့နော်90နေရွာထိတောင်ရောက်သွားပြီအဲ့တော့တခုရှိရရင်မဲ့ဒါဆက်ဆောက်အောင်ဆုံးဒါမာထာတာကနေ YPS ကိုပြောင်းနေဆိုပြီးပြောတော့ကကြတော့ဒါရန်ကုန်မြို့ရဲ့ရင်ကျော်ပြတ်ကျတဲ့မှုတွေဆရာကိုရှော့ချဖို့ဆိုပြီးပြောင်းနေခဲ့ရဒါပေမဲ့အခုကျတော့ဒီရင်လိုက်နေကအရင်တော့100ကျော်ကနေပြောပေါ့နော်သူတို့ကရှော့ချလိုက်တယ်တဝက်လောက်အထိဆိုပြီးပြောခဲ့ပေမဲ့အခုကရင်လိုက်နေကလည်းထပ်ထပ်ပြီးတော့များလာတယ်ပေါ့နော်တဖြည်းဖြည်းနဲ့များများလာတယ်ဆိုတော့ဒါကတော့ဒါအရင်တော့လေဒါထိရောက်မှုမရှိဘူးတော့ပြောရမယ့်သဘောမှရှိတယ်ပြီးတော့နောက်ထပ်တစ်ခုဆိုလို့ရှင်ကကြတော့ဒီတစ်ခုရှိတာလေ YPS နဲ့ပြေးလည်လာတာလေးတွေတော့ရှိတယ်။ကြောင်းလဲလာရဲအဲ့ဒါပါလဲဆိုတော့ဒီရင်နောက်လိုက်တွေမပါတော့ဘူး။အဲ့တော့ဒါခရီးသည်တွေကတော့ဒါတော်တော်လေးတော့စိတ်ချမ်းသာကြတယ်။ရင်နောက်လိုက်တွေမပါတော့ဘဲနဲ့ဒီစကားကနေပြီးတော့ရှေ့တက်နောက်ဆင်းစနစ်ပြီးတော့ကိုစင်းကလေးမှတ်တိုင်ကြလို့ရှင်ခလုတ်လေးနှိပ်ပြီးတော့ပြောတယ်။ဒီလိုဟာမျိုးလေးတွေပေါ့နော်။ပြီးတော့ငွေထည်ပုံးစနစ်နဲ့သွားတယ်ရင်နောက်လိုက်မပါတော့ပဆက်တိုင်းမကောက်တော့ဘူး။ဒီဆက်ဆောက်ဆိုကားပေါ်တတာနဲ့ပဆက်လေးထည့်တယ်။အဲ့တော့ဒီငွေထည်ပုံးစနစ်နဲ့ပြောင်းလဲတာဆိုလို့ရှင်လေဇူလိုင်လ10ရက်နေ့ကနေစပြီးတော့ဒီရင်လိုက်လေးအားလုံးပေါ့နော်။ဝိုင်းပြက်ရင်လိုက်လေးအားလုံးကငွေထည်ပုံးစနစ်သုံးရမယ်ဆိုပြတာတရားဝင်ထုတ်ပြန်လိုက်တာပေါ့။အဲ့တော့ဆက်ဆောက်အုံဆုံးမှာတော့ဒီအခက်ခဲလေးတွေရှိခဲ့တာပေါ့။ဆိုတော့ရှေ့တက်နောက်ဆင်းစနစ်တွေကိုဒီအသားမကျတာတွေရှိရပေါ့နော်။ဒါပေမဲ့အခုတော့တစ်နှစ်ပြည့်တော့မဲ့အခြေအနေပေါ့။ဒီလိုအခြေအနေမျိုးမှာဆိုရင်တော့အားလုံးကလည်းအသားကျပြီးတော့ဒါအဆင်ပြေပြေနဲ့အခုဆိုတော့စင်းနေနေပြီ။ဒါပေမဲ့အဆင်မပြေသေးတာတကူပါဒီပဆက်ပဆက်အကျွေ200ကိစ္စဒီ YPS စီတော့မယ်ဆိုလို့ရှိရင်အကျွေ200ရှာရတဲ့ပြဿနာပေါ့နော်ဒီဟာတစ်ခုကတော့ရှိသေးတယ်အဲ့ဒါကိုဖြည့်ရှင်းဖို့ဆိုပြီးတော့ဒါဒီ YRTA မှာပဆက်နေတော့လဲပြတာရှိတယ်အကျွေတွေကိုဒါပေမဲ့ဒီနောက်ပိုင်းမှာကျတော့လေဒါကလည်းအရင်ကတော့ထိထိရောက်ရောက်မရှိတာသေးဘူးအဲ့တော့အခုလက်ရှိမှာဆောင်ရွက်နေတာကြကတ်စနစ်နဲ့သွားဖို့ဆိုပြီးတော့ဆောင်ရွက်နေတယ်လက်ရှိမှာတော့တင်တာခေါ်ယူပြီးတဲ့အခြေအနေပဲရှိသေးရပေါ့နော်ဒီပြောင်းလဲဖို့ကတော့နည်းနည်းလေးတော့အချိန်ယူပြီးတော့ဆောင်အောင်ပါပေါ့ဒါပေါ့ဒါပေါ့ဒီYPS စနစ်ကိုပြောင်းလဲခဲ့ပေမဲ့လည်းပေါ့နော်ဒီရင်တိုက်မှုဖြစ်စဉ်တွေဆိုးရွားတဲ့ရင်တိုက်မှုဖြစ်စဉ်တွေလူသေဆုံးမှုများတဲ့ရင်တိုက်မှုဖြစ်စဉ်တွေလည်းဖြစ်ခဲ့တယ်။ YPS စီလိုက်နေပြောင်းလဲပြီးနောက်မှာပေါ့နော်အဲ့ဒီကတခုပြောရမယ်ဆိုလို့ရှိရင်ဒီ2019ခုနှစ်ဇွန်လ10ရက်နေ့ညနေပိုင်းကမင်္ဂလာတော်မှာဖြစ်ခဲ့တာ။ YPS 55ရင်လိုက်ရရင်တစည်းနဲ့39ရင်လိုက်ရရင်တစည်းနဲ့ညနေချင်းဆိုင်တိုက်မိတာ။အဲ့တော့အဲ့ဒီရင်တွေပေါ်မှာပါတဲ့ခီးသည်10ဦးကျော်သေခဲ့တယ်။နောက်ပြီးတော့လူ30ကျော်ပေါ့နော်ဒဏ်ရာရရှိခဲ့တယ်။အဲ့ဒီဖြစ်ရပ်ကဆိုလို့ရှိရင်ဆိုးလဲဆိုးရွားတယ်လူသေးဆုံးမှုလည်းများတယ်ပေါ့နော် YBS ရင်တိုက်မှုဖြစ်စဉ်အဖြစ်မှတ်မှတ်ရရရှိခဲ့တယ်ပေါ့ဒါဆိုတော့ YBS ပြောင်းလဲပြီးရဲ့နောက်ပိုင်းမှာမှဒါ YBS ရင်တိုက်မှုမှာအကြီးအမားဆုံးလို့ပြောလို့ရတာပေါ့နော်ဟုတ်တယ်ဒီ YBS ပြောင်းပြီးတော့ပေါ့နော်သူက6လလောက်ကြာမှဒါဖြစ်ခဲ့တာပေါ့ဟော YBS တွေရင်တိုက်မှုအပောင်းဝင်ပေါ့နော်ဒီ2019ခုနှစ်တလပိုင်းကနေပြီးတော့နိုဝင်ဘာလအထိ17လအတွင်းမှာဆိုလို့ရှိရင်လည်းဒီရင်တိုက်မှုဖြစ်စဉ်တွေအများကြီးဖြစ်ခဲ့တယ်2300ကျော်ဖြစ်ခဲ့တယ်အဲ့လိုရင်တိုင်းမှုဖြစ်စဉ်တွေကြောင့်တေဆုံးသူကလည်း900ကျော်ရှိခဲ့တယ်။ထိခိုက်ဒဏ်ရာရသူဆိုလို့ရှိရင်လည်း3000နီးပါးအထိရှိခဲ့တယ်။ဒီတေဆုံးမှုတွေလည်းများခဲ့တာပေါ့နော်။အဲဒါဆိုရင်ပြီးတော့နောက်ထပ်တစ်ခုရှိသေးတယ်ရင်မြေဒီ YBS နဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်အားမှတ်မှတ်ရရပေါ့နော်။ဒီတစ်နှစ်တာအတွင်းမှာစီကံဖောက်လို့ဆိုပြီးတော့ဒီရင်ကုန်လေရလေပေါ့နော်ထုတ်ပယ်လိုက်ရမျိုးရောင်ရှိခဲ့သေးတယ်အဲ့ဒါကဘာလဲဆိုတော့ဒီ YBS 1ရေ6ရေ16 22 33 41ပေါ့နော်အဲ့ဒီရင်လိုင်းတွေကိုပြေးဆွဲနေရဒီခက်တင်ငင်းငင်းဆိုတဲ့ကုန်မလေးဆောက်ကြတာဒီတတ်မှတ်ထားတယ်ပေါ့နော်သူတို့ဒီ YRT ရကနေတတ်မှတ်ထားတဲ့စီမင်းစီကန်းတွေကိုဖောက်ဖျက်လို့ဆိုပြီးတော့အဲ့ရင်လိုင်းတွေကိုတခြားကုန်မလေးတွေကိုပြန်ပြီးတော့ခွဲပေးလိုက်တာရှိတယ်အဲ့တော့ဒီလက်ရှိမှာဆိုရင်တော့ဒါ YBS နဲ့ပတ်သက်ပြီးတော့ပြောခဲ့တာဒီအများပိုင်းကုန်မလေးနဲ့ဆောင်ရွက်မယ်ဆိုပြီးတော့လုပ်နေတယ်အဲ့တော့ဒီအများပိုင်းကုန်မလေးကလည်းတကယ်တမ်းကိုတော့သူတတ်မှတ်ထားတာပေါ့နော်2018ခုနှစ်ဇန်နဝါရီဆိုအခုလပေါ့ဒီလအဲဒီမှာနောက်ဆုံးထားပြီးတော့အများပိုင်းကုန်ပြီးပြောင်းလဲဖို့ဆိုပြီးတော့လုပ်ထားတာရှိတယ်။က
ောင်းတာလေးတွေလည်းရှိသေးရဲ့ဟဲ့ရဲ့เนาะဒါလည်းထည့်ပြောရမယ်အဲ့ဒါတချို့ရှင်လိုင်းတွေပေါ့เนาะ YBS ရှင်လိုင်းတွေကတချို့ရှင်လိုင်းပိုင်ရှင်တွေอ่ะဆိုလို့ရှင်တို့ရဲ့ကားကိုစီးတဲ့ခရီးတွေတွေစိတ်ချမ်းသာဖို့အတွက်ပေါ့เนาะကားထဲမှာဟိုဖြောင်ရည်ရည်တွေဖြောင်ရည်ဆိုတာ TV လေးတွေထားပေးတာမျိုးပေါ့เนาะနောက်ပြီးတော့ decoration အပြင်အဆင်လေးလှလှပပလေးဆင်ရင်ပြီးတော့มาပေါ့เนาะပြည့်စုံတာမျိုးတွေရှိတယ်နောက်တချို့ဆိုလို့ရှင်လည်းအမျိုးသမီးရင်မောင်းတွေအတွက်ပေါ့เนาะအလောက်ကင်အခွင့်အလမ်းတွေဖန်တီးပေးတာမျိုးတွေလည်းဒါမျိုးတွေရှိခဲ့ရဲဆိုတော့ဒါတွေကလည်းYPS နဲ့ပတ်သက်လို့ရှိရင်ထည့်ပြောရမယ်เนาะဒါကတော့အစဉ်ပြေပြေလေးနဲ့ပြည့်သွားတဲ့အကြောင်းအရာလေးပေါ့ဟာနောက်ထပ်ပို့ဆောင်ဆက်သွယ်ရေးခဏမှာဆိုလို့ရှိရင်နောက်ထပ်တစ်ခုဆိုဒီနေ့ထဲမှာဖြစ်ခဲ့တာကဒါ water bus ရန်ကုန် water bus ပြောင်းလဲခဲ့တဲ့ကိစ္စပေါ့နော်ဒီရန်ကုန်မြေကြောင်းထဲမှာဒီ water bus တွေပြေးဆွဲခဲ့တယ်အဲ့ဒါကတော့ရမြတစ်ခုရှိတာကဆအောင်ဆုံးသူတို့စမယ်လို့ပြောထားတာပြီးခဲ့တဲ့ August လလောက်တည်းကစမယ်လို့ပြောထားတာဒါပေမဲ့တကယ်တမ်းစပြစ်သွားတာကကြတော့ October လပေါ့နော်9ရက်နေ့မှစပြစ်သွားတယ်ဒီ6ရက်နေ့မှတရက်ဝင်းဖွင့်လိုက်တယ်ပြီးတော့9ရက်နေ့မှဒီအများပြည်သူနဲ့စီးနှင်းခဲ့ရပါတော့ဒါ water bus ကစီးနှင်းကားကိုလည်းဒါ300နဲ့တတ်မှတ်လိုက်တယ်ဆိုတော့ဒါဒီ YBS စီးနှင်းကားနဲ့လည်းတိတ်မကွာတဲ့နှုံသားပါတော့သူတို့ရည်ရွယ်တာကတော့ဒါအချိန်တူအတွင်းမှာအမြန်ရောက်ဖို့ပါတော့ဒါရန်ကုန်မြို့ရဲ့ယဉ်ကျေးပြတ်တမ်းမှုတွေကိုဒါlooking ကြည့်နေပါတော့เนาะ looking နဲ့သွားနိုင်ဖို့ပေါ့အဲ့လိုမျိုးသူကရည်ရွယ်ပြီးတော့လုပ်ခဲ့တာဟုတ်ပါပြီအဲ့တော့အခုလက်ရှိမှာဒီ water bus တွေ site ကတဲ့အစိတ်ကန်းပေါ့เนาะဘယ်နှခုလောက်ရှိလဲsite ကတဲ့စိတ်ကန်းဆိုရင်လက်ရှိမှာကသူတို့ကပေါ့เนาะဒီ pool town စိတ်ကန်း mansuran စိတ်ကန်းပြီးတော့ဒီ land စိတ်ကန်းပေါ့เนาะပြီးတော့ချင်းမြန်နိုင်စိတ်ကန်းပြီးတော့ရွှေပြောက်စိတ်ကန်းအင်းစိန်ပေါ့ပြောရမယ်ဆိုဒီ pool town နဲ့အင်းစိန်နဲ့ပေါ့เนาะဒါအပြန်လန်းပြေးဆွဲနေတာပေါ့ဒါသူတို့ပတ်ပြီးတော့ပြေးဆွဲနေတာပြေးဆွဲနေတာတွေကဟိုဆက်ဆောက်ဆုံးဒီရာဖွင့်လင်းလိုက်တုန်းကတော့ဒါ water bus စီရာ၅စီးနဲ့ပဲစခဲ့တယ်ဒါပေမဲ့ဒီတိတ်မကြခင်မှာပဲ water bus စီနောက်ထပ်8စီးတိုးပြီးတော့13စီးနဲ့ပေါ့နော်လက်ရှိမှာ13စီးနဲ့ပြေးဆွဲနေရဲ့ထပ်ပြီးတော့လည်းစိတ်ကန်းတွေလည်းတိုးချဲ့ဖို့ပြည့်ခါကြတော့ဒီစီးရည်တွေလည်းတိုးချဲ့ဖို့ဆိုပြီးတော့စီစဉ်နေရရတော့ရှိသေးတယ်။ဟုတ်ပါပြီ။အဲ့တော့ဒီခရီးတယ်နေပေါ့နော်လက်ရှိမှာပြေးဆွဲနေတဲ့ water bus ရင်းစီးရည်တွေနဲ့လုံလောက်မှုရှိစေဖို့နောက်ပိုင်းမှာတော့ပို့ပြီးတော့အဆင်ပြေလာမယ်လို့တောင်းညွှန်လေးရအောင်နော်။ဟုတ်ပါတယ်။ဟုတ်ပါပြီ။အဲ့တော့ပို့ဆောင်ဆက်သွယ်ရေးကဏ္ဍပြီးသွားတဲ့အခါကျတော့ကျန်းမာရေးဘက်ကိုဆက်သွားလိုက်ရအောင်ဆက်သွားလိုက်ရအောင်နော်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒါဒီနှစ်ထဲမှာထူးထူးခြားခြားဖြစ်ခဲ့တာဆိုလို့ရှိရင်ဒါစပြောရမယ်ဆိုရင်တော့ဒါလူလူချာမှာအရန်ကြီးကိုဒါပေါ့နော်ထိတ်လန့်ပြီးတော့ဖြစ်ခဲ့ရတဲ့ H1N1 ပေါ့ဒီအကြောင်းကလည်းစပြောရမယ်ထင်တယ်ဟုတ်တယ် H1N1 ကကျတော့သူကဆွန်လိုင်းလဒုတိယဘက်လောက်ကစပြီးတော့ပြည်သူလူလူချာထဲမှာသတိပြုမှုတွေလည်းများလာတယ်ယောဂပြန့်နှံ့မှုတွေပေါ့နော်ဒီယောဂဘုတန်ရရှိရတွေလည်းများလာခဲ့တာနော်အဲ့မတိုင်ခင်ကတည်းကတော့သူစီမှာဒီလိုမျိုးကူးဆက်မှုတွေပေါ့နော်ရှိရလို့တော့သိရတယ်ဒါမဲ့အဲ့လောက်ထိလူလူချာထဲကိုမပြန့်နှံ့ခဲ့တာပေါ့တော့ဒီဇူလိုင်လဒုတိယဘက်မှာကျတော့ရှန်ကုန်ရဲ့နောက်ပြီးတော့ချင်းပြည်နဲ့မတူပြီးမှတွေ့တာအဲ့ဒီတွေ့တဲ့အနက်ကတယောက်ပေသွားခဲ့တယ်ဒါလူသေးဆုံးမှုဖြစ်တော့မှဒါပို့ပြီးတော့ဒါလူလူချားထဲမှာထိတ်လန့်မှုတွေလည်းဖြစ်ပေါ်နေတာပေါ့နော်ဖြစ်ပါခဲ့ပြီးတော့သူကကူးဆက်တာလည်းဟိုညံနေဆိုတဲ့အခါကျတော့ပေါ့နော်အဲ့ဒီအချိန်တော့ဆိုလို့ရှိရင်ယမင်းတို့ရဲ့အပြင်ထွက်မယ်သွားလာမယ်ဆိုတဲ့အခါကျလို့ရှိရင် right match တက်တာမျိုးနောက်ပြီးလို့ရှိရင်လူထူတဲ့နေရာတွေကိုအကြောင်းမရှိဘဲမသွားတာမျိုးနောက်အပြင်ကပြန်လာတာတို့တခုခုကင်ပြောလို့ရှိရင်လက်စေးရတာပေါ့နော်အဲ့လိုမျိုးအခြေခံကျန်းမာရေးအထက်လေးတွေနဲ့လည်းကာကွယ်မှုတွေလုပ်ဆောင်နေရတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဒီဖြစ်ခဲ့ရတယ်ဆိုလို့ရှိရင်ဒီဖြစ်ခဲ့တဲ့အခြေအနေနဲ့မှာဆိုလို့ရှိရင်ရောဒီတိုင်းနိုင်ငံလုံးအတိုင်းအတာနဲ့ဆိုသေဆုံးမှုတွေကဘယ်လောက်ထိရှိခဲ့လဲရေမင်းသေဆုံးသူက40နီးပါးရှိခဲ့တယ်သေဆုံးသူ40နီးပါးရှိခဲ့တယ်ဒီယောဂပိုးတွေ့မှုအနေအထားဆိုလို့ရှိရင်တော့ရန်ကုန်တိုင်းဒေသကြီးကအများဆုံးသေဆုံးမှုအနေအထားကြတော့ AR တိုင်းဒေသကြီးကအများဆုံးဖြစ်တယ်။အော်ရန်ကုန်တိုင်းကလည်းပေါ့နော်ပိုးတွေ့တဲ့လူနာများတယ်ဆိုတာခုနကပြောသလိုလူရေထူထက်တာမျိုးတွေထူထက်တာနော်ဟုတ်တယ်။ကားစီးရတာဆဟုတ်တယ်နော်။တွေ့ပြီးတော့စီးရတာလူတွေချားတဲ့ကိုတွားလာတာတွေများတာဘူးနော်။အဲ့လိုမျိုးရရှိခဲ့တာ။တွားလာများဆိုတော့ပိုးတွေ့တာဒုတိယအများဆုံးဆိုလို့ရှိရင်ခုနလူသေဆုံးမှုအများဆုံးကကြတော့ AR AR ပြီးသွားရင်ပဲခိုးပဲခိုးပြီးရန်ကုန်ပေါ့နော်။အဲ့လိုမျိုးသူကတော့အစဉ်လိုက်ရက်တင်နေခဲ့တယ်။ရက်တင်နေခဲ့တာအဲ့တော့လည်းတော်တော်ပြန့်နှံ့ခဲ့တာနော်လူတွေချာမှာအရန်အင်းကိုလည်းဒါကြက်ရိုက်ခဲ့လို့ပြောလို့ရတယ်အားလုံးကလည်းဒါထိတ်လန့်မှုတွေလည်းရှိခဲ့တယ်ရှိခဲ့တော့လေဒါဟဲလိုရှိရဒီ20နှစ်တိုင်းကျဲမလေးရှိရတောင်မျိုးပွဲတော်ပေါ့နော်တောင်မျိုးပွဲတော်ဆိုလည်းဒါနှစ်တိုင်းမှာသူကဒီအနေနဲ့ရက်ရက်ကဒီမှာပေါ့နော်ဒီယုံကြည်သူတွေလာရောက်ကြတာပေါ့လာရောက်ကြတယ်ဆိုအရန်လည်းစီကားတယ်ဆိုတော့အဲ့ပွဲတော်တော့မှာပဲရွှေ့ပစ်လိုက်ရတဲ့အထိဒီအရွယ်အနွယ်ယောဂါကဒါပြီးခဲ့တဲ့နှစ်ထဲမှာဒါအရန်ကိုတက်ရောက်မှုရှိခဲ့တယ်လို့ပြောလို့ရတယ်ဟုတ်တယ်ဒီမြန်မာပြည်မှာပေါ့နော်မြန်မာနိုင်ငံမှာတွေ့ရတဲ့ဒီယောဂါပိုးကိုဂျပန်နိုင်ငံကလည်းသူတို့တက်ခွဲပြီးတော့စစ်ဆေးခဲ့တယ်အဲ့လိုစစ်ဆေးရဲ့အခါမှာဒီမှာတွေ့ရတဲ့ယောဂါပိုးကတစ်ကမ္ဘာလုံးမှာပုံမှန်ပြန့်နှံ့တဲ့ရာသီတုပ်ခွေယောဂါပိုးအမျိုးအစားဖြစ်တယ်။အပြင်ပုံမှန်ကုသနိုင်နေပေါ့နော်ဒီဗိုင်းရပ်စ်ဖြစ်တဲ့အတွက်ကြောင့်မို့လို့ယောဂါကိုကုတဲ့အစီတွေကို95ရာခိုင်နှုန်းကနေ98ရာခိုင်နှုန်းအထိလည်းတုံ့ပြန်နိုင်တယ်။ကျန်တဲ့တကွေယောဂပိုးပေါ့နော်မြေရိုးဗီဇာရည်နဲ့လည်းပေါင်းဆက်ခြင်းမရှိဘူးဆိုပြီးတော့ရှင်းထွက်ခဲ့တယ်။အော်ဒီလိုတော့ရှိခဲ့တယ်ဆိုတော့နည်းနည်းတော့တတရာရသွားတာပေါ့နော်အဲ့လိုမျိုးပေါ့ကျန်တော့ကျန်တဲ့တကွေယောဂနဲ့ပေါ့နော်ယောဂပိုးနဲ့မြေရိုးဗီဇာပေါင်းဆက်မှုမရှိဘူးဆိုပေမဲ့လူတချို့မှာတော့ပေါ့နော်
တက်ညာတက်ဆိုင်နေမလားဆိုပြီးစိုးရိမ်မှုရှိခဲ့တယ်။စိုးရိမ်မှုရှိခဲ့တယ်။ကျုပ်တွေကတည်းကလုံးဝမစားကြတာ။စားဟုတ်တယ်။ပြမို့တကူကြီးอ่ะ H5N1 ကလည်းဒါ H5N1 ဆိုပြောလဲဖြစ်ခဲ့သေးတာ ਉਹ ဒီအရင်ဦးဆုံးစတင်ပြီးတော့ဒီတနင်္လာရီတိုင်းပတ်မှာစပြောဒီချက်ချံတွေကိုရှင်းလင်းလိုက်ရတဲ့အစီအကိုဖြစ်ခဲ့တယ်ဆိုတော့အဲ့ဒီနှစ်ခုကလည်းအဲ့အချိန်နည်းနည်းသွားပြီးဆက်ဆက်လိုက်တာ။ဆက်ဆက်လိုက်တယ်ဆိုတော့အဲ့မှာလည်းလူတွေကဒီချက်သားတွေချက်ဥတွေဆိုလို့ရှိရင်တော်တော်ကြီးကောနော်ဒါအယောင်းနေကြဆင်းကြတာ။ကြဆင်းသွားတယ်။မစားတော့လောက်ဖြစ်သွားတယ်ပေါ့နော်။အဲ့လိုအဲ့လိုအချိန်တွေကနေကောက်ွယ်ဖို့ဆိုပြီးတော့ဒီရန်ကုန်အပအဝင်မြို့ကြီးတွေမှာလည်းတော်တော်များများချက်သားစားဖို့ဆိုပြီးတော့နော်။ဟုတ်တယ်။အနီရဲ့ကင်းကြောင်းပေါ့နော်။ချက်သားကြီးစားပြတာမျိုးပေါ့။ဒီတောင်ဝင်းရှိသူတွေကိုယ်တိုင်တချို့ပါဝင်ခဲ့တာလည်းတွေ့ရတယ်။ဌာနဆိုင်ရာတွေမှာလည်းကိုတီးတက်နေကိုလုတ်ခဲ့တာအရင်တောင်ရှိခဲ့တာ ਉਹ ဒီနေပြီးတော့မှာတော့လေ။ဟုတ်တယ်။ H1N1 ကိုပေါ့နော်ပြန်ပြီးတော့ချုပ်လိုက်မယ်ဆိုလို့ရှိရင်စပြီးတော့ဖြစ်တဲ့ဇွန်လ21ရက်နေ့ကနေပြီးတော့စက်တင်ဘာလ26ရက်နေ့အထိပေါ့နော်။အဲ့ဒီယောဂနဲ့ဆင်းရုံတက်ရောက်ကုသတဲ့လူနာက1180ရှိခဲ့တယ်။အဲ့အနက်မှာမှ H1N1 ပိုးတွေ့လူနာက400ရှိခဲ့တယ်။ဒါဒီဟာလဲဒါမနေဦးတို့တော့ပြောလို့ရတာပေါ့နော်ဒီနှစ်တွင်းမှာ။ဒါဒီကျန်းမာရေးကဏ္ဍမှာအခုပြောခဲ့တဲ့ H1N1 ယောဂအပြင်နောက်ထပ်ဖြစ်ပွားခဲ့တာပေါ့နော်။ဒီမကြသေးခင်ရမှာဒါကရက်ဆိုင်ကရယောဂပေါ့နော်သူကကြတော့ဂျပန်အွန်လိုင်းယောဂဒါပေမဲ့သူဂျပန်အွန်လိုင်းယောဂယောဂအထက်ယောဂကာကွယ်ဆေးထိုးတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဒါလူလူချာဟိုအများအပြားဖြစ်ခဲ့တဲ့အခြေအနေတွေပေါ့နော်သူကကြတော့ဘယ်လိုဆိုဒီဂျပန်အွန်လိုင်းယောဂဆိုပြီးကာကွယ်ဆေးထိုးပြီးတဲ့အချိန်မှာသူ့ရဲ့အတုံပြန်မှုတွေနဲ့ပတ်သက်ပြီးတော့ဓာတ်မတည့်မှုတွေကြတာလူသေးဆုံးမှုတချို့ရှိခဲ့တယ်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဒါမိဘတွေကကြောက်ရွံ့ခဲ့တဲ့အခြေအနေပေါ်ခဲ့တာ哦အမှန်တကယ်တော့ဒီဟာကာကွယ်ဆေးထိုးတာကြောင့်မဟုတ်ဘဲနဲ့ပေါ့နော်ဟုတ်ဘဲနဲ့ဒီထိုးခံရတဲ့သူရဲ့မူလရှိနေတဲ့ယောဂအခြေအနေကြောင့်လို့သိရတယ်နော်ဟုတ်တယ်ဒီတရားဝင်လဲထုတ်ပြန်ခဲ့တာ ਉਹ ဒီမူလသူစီးနဲ့ဓာတ်မတည့်တဲ့သူမျိုးတွေရှိတာ ਉਹ အဲ့တော့အဲ့လိုလူမျိုးတွေမထိုးရဘူးဆိုတာလည်းရှိတယ်အဲ့တော့ဒီလိုကလေးမျိုးတွေမှာထိုးမိတဲ့အခါကျလို့ရှိရင်သူကဒီရဲ့တုံ့ပြန်မှုတွေနဲ့တက်ရောက်သွားတဲ့သဘောတွေရှိတာ ਉਹ အဲ့တော့ဒီစီးထိုးခဲ့တာလည်းဒါနှစ်မျိုးထိုးခဲ့တာပေါ့နော်ဒီအခြေပြုနှစ်ခုနဲ့ထိုးခဲ့တယ်ထိုးခဲ့တယ်ဆိုတော့ဒီဘလို့အခြေအနေတွေခွဲခြားထားတယ်ဆိုတာလည်းလည်းပြောပြပေးပါလားသူကဒီကောင်ဝဲဈေးထိုးတော့ဆိုလို့ရှိရင်ဟေကုနာပြောသူလိုပဲပေါ့နော်ပုံစံနှမျိုးနဲ့ခွဲပြီးတော့ဒါပြည်သူလူလူတွေကိုထိုးနှံပေးခဲ့တာပထမတစ်မျိုးကကြတော့အကြောင်းအခြေပြုအကြောင်းအခြေပြုအကြောင်းအခြေပြုဆိုတော့အကြောင်းနေမှာလိုက်ထိုးပေးတာပေါ့အဲ့ဒါက November 15ရက်နေ့ကနေ23ရက်နေ့အထိတတုပ်ပေါ့နော်ခွဲပြီးတော့ကောင်ဝဲဈေးတွေထိုးနှံပေးခဲ့တယ်နောက်တစ်ခုကကြတော့ပြက်ွက်တွေထဲမှာပေါ့စုရက်တွေသတ်မှတ်ပြီးတော့မှထိုးနှံပေးတာအဲ့ဒီဟာကကြတော့ December 17ရက်နေ့ကနေပြီးတော့20ရက်နေ့အထိပြုလုပ်ခဲ့တာအဲ့မှာကုနာပြောသူလိုပဲပေါ့နော်ပထမဦးဆုံးထိုးနှံတဲ့အချိန်ပေါ့အကြောင်းအခြေပြုထိုးနှံတဲ့အချိန်တော့ဆိုလို့ရှိရင်ဒီธรรมเตลို့ဘောเนาะကလေးငယ်တွေတချို့ဆေးရုံတက်ရောက်ကူတာရတယ်နောက်ပြီးတော့သေဆုံးမှုတွေရှိရပါ냐ကောလာဟာတွေအများကြီးထွက်ခဲ့တဲ့အခါကျတော့ပြည်သူလူထုအခြေပြုထိုးနှံမှုမပြုလုပ်ခင်မှာတောင်ရင်ရှိသူတွေရပါဘောเนาะအဲ့လိုမျိုးထိုးနှံမဲ့စုရက်တွေမှာဆိုလို့ရှိရင်ကာဝယ်သေးထိုးကန်ဒီဒါရီတော့တတိထားပါဒါရီတော့လိုက်နာပါဆိုပြီးကလေးမိခင်တွေကလေးမိဘတွေကိုတတိပေးတဲ့ဒီနိုင်နေဘောเนาะထိုးတာမျိုးတွေနောက်ပြီးတော့ဒီမီဒီယာတွေကနေပြီးတော့မှအတိပေးထုတ်ပြန်တာတွေပေါ့အများကြီးကိုပို့ပြီးတော့လှုပ်လာခဲ့တယ်။ဂျမင်းတို့အိမ်ရှိမှဆိုလို့ရှိရင်လည်းစုရက်တစ်ခုလှုပ်သွားတယ်ပေါ့နော်။အဲ့ဒီမှာဆိုလို့ရှိရင်လည်းဂျမင်းကိုယ်တိုင်မြင်တယ်သူတို့ကဈေးထိုးပြီးရဲ့ကလေးတွေကိုချက်ချင်းအိမ်ပြန်မလုပ်ဘူး။တဏှာကြီးလောက်သူတို့စောင့်ကြည့်ကြရအောင်ပေါ့။မမှန်တာပေါ့နော်။ပုံမှန်မဟုတ်တာတစ်ခုခုဖြစ်လာမလားဆိုပြီးတော့စောင့်ကြည့်တယ်။တဏှာကြီးလောက်ကျော်သွားပြီဆိုတော့မှဟုတ်တာပြန်လောက်တာ။ဟောသူကဆေးထိုးပြီးရင်လေသူရဲ့ဒီလက္ခဏာလေးပေါ့နော်ဒီအနေငယ်တော့ရှိတတ်တယ်ရမင်းရဲ့။တော့ပါဆိုဆေးထိုးပြီးတော့အဲဒီဆေးထိုးလိုက်တဲ့အနေအားပေါ့နော်။အဲ့နေရာလေးကနေရဲလာတာမျိုးပြီးအခါကျတော့တချို့ရနာတာရှိရဲ၊ရောင်လာတာမျိုးလေးတွေရှိရဲ။ဒီကလေးနည်းနည်းဤသွားတာမျိုးပေါ့နော်။ပြီးတော့တချို့ရကြတော့ဒီနည်းနည်းလေးတော့ဖျားတတ်တာမျိုးတွေတော့ရှိရဲ။အဲ့ဒါမျိုးလေးတွေပြီးတော့ဒီပြုတ်အန်လာမျိုးတွေ၊မူးဝေလာမျိုးတွေဒါအနေငယ်ပေါ့နော်။အဲ့လိုမျိုးဒီလက္ခဏာလေးတွေတော့ဖြစ်တတ်တယ်။အဲ့တော့ဒီဟာလေးတွေကိုသူတို့စောင့်ကြည့်တဲ့ဘောမှာရှိရဲ။ဟုတ်တယ်။မြန်မာနိုင်ငံမှာပေါ့နော်ယောဂဖြစ်ပွားမှုဒီကြွယ်အောင်တော့ယောဂဖြစ်ပွားမှုစံချိန်တင်ဖြစ်ပွားမှုအနည်းနဲ့ဆိုလို့ရှိရင်2016ခုနှစ်တုန်းကစံချိန်တင်အများဆုံးဖြစ်ပွားခဲ့တယ်။အဲ့ဒီမှာအဲ့ဒီတုန်းကဂျပန်အောင်တော့ယောဂတန်ရရှိသူ1000ကျော်ရှိတယ်။အဲ့1000ကျော်အနက်393မှာဂျပန်အောင်တော့ယောဂကိုတွေ့ခဲ့တယ်။အဲ့ဒီတဲမှာမှလူ100ကျော်ကသေဆုံးခဲ့တာလေ။သေဆုံးခဲ့တာ။ဟောအဲ့ဒါကြောင့်လဲဒါဒီ2019နဲ့မှာဆိုတာထိထိရောက်ရောက်နဲ့သူကကွယ်စည်းရေးထူခဲ့တာ ਉਹ ။ဆိုပါတော့ဒီဟယ်ရီတီးသလောက်ဆိုလို့ရှိရင်လဲဒါဂျပန်ယဝန်ကြီးဌာနထုတ်ပြန်ချက်တွေမှာကဒီဂျပန်အောင်တော့ယောဂကကျတော့သူကဒီစီးကကွယ်စည်းပဲရှိတာ။ယောဂဖြစ်ပြီဆိုလို့ရှိရင်ကုသရေးဆီကမရှိသေးဘူး။အဲ့တော့ဒီ2019နဲ့မှာတော့ဒီဂျပန်အောင်နောက်ရောင်ယောဂလည်းပတ်သက်ပြီးသေဆုံးမှုတွေရှိခဲ့သေးရယ်နော်။ဟုတ်တယ်။ကရားပြည်နယ်မှာလူတို့ဘောနော်သေဆုံးခဲ့ရဆိုပြီးတော့ဒီပြည်နယ်ကျန်းမာရေးဌာနအတည်ပြုခဲ့ရရှိရယ်။အတည်ပြုခဲ့တာရှိရယ်ဆိုတော့အဲ့တော့လေဒါမိခင်နေရလဲဒါဘယ်လိုပဲဖြစ်ဖြစ်စိုးရိမ်စိတ်တွေရှိရယ်ဆိုပေမဲ့ဒီကုသသမီးရဲ့ဒါခြေနေကိုချိန်ဆပြီးတော့ဘောနော်။အဲဒါထိုးတင်တာပေါ့။ဟုတ်တယ်။ပြီးတော့တခုရှိတာကတော့ဒီဂျပန်အောင်နောက်ရောင်ယောဂဖြစ်ပွားမှုအချိန်ကနေတဆင့်ကူတာ။ကူတာ။အဲ့တော့ကလေးတငယ်လေးဘောနော်ချိန်ကိုက်မခံရအောင်ယူတဆိုင်လဲဒါကောက်ဝယ်ပေးတင်တာပေါ့။ဟုတ်ပါတယ်ဒါဆိုရင်တော့ဒါ2019ခုနှစ်အတွင်းမှာဒါကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒါပြန့်နှံ့ခဲ့တဲ့ဇောင်းရာလေးတွေပါပြီးခဲ့တဲ့2019ခုနှစ်အတွင်းမှာဆိုလို့ရှိရင်ပညာရေးကဏ္ဍနဲ့ပတ်သက်ပြီးတော့လဲထူးထူးခြားခြားပေါ့နော်ထူးထူးခြားခြားဆိုတာတကယ်ကိုအထင်မှတ်မှတ်ထင်ထင်ဖြစ်တဲ့ကိစ္စလေးတခုလည်းရှိသေးတယ်အဲ့ဒါနှစ်ပေါင်း20ကျော်ကြာပိတ်ထားခဲ့တယ်ပေါ့နော်RC2 လို့ခေါ်တဲ့လှိုင်းတက်ကတူလေးမျိုးပြန်ဖွင့်လိုက်တာ2018ခုနှစ်ပညာသင်နှစ်အတွက်ပေါ့
သူကဒီစတင်ဖွင့်လှစ်လိုက်တာဒီဒီဇင်ဘာလ၄ရက်နေ့မှာစပြီးဖွင့်လိုက်တာเนาะဒီတည်တဲ့လောက်ဆိုလို့ရှိရင်သူက1996ခုနှစ်ဒီဇင်ဘာလကလေးကဒီ RC2 ကိုဖိတ်ခါခဲ့လိုက်တာအဲ့တော့ဒီ2018ခုနှစ်ဒီဇင်ဘာလ၄ရက်နေ့မှာစတင်ပြီးဖွင့်လှစ်ခဲ့တယ်အဲ့ဒီဖွင့်လှစ်တဲ့အချိန်မှာတော့ဒီရန်ကုန်တက္ကသိုလ်ဒီပထမနှစ်ဝင်ခွင့်ရတဲ့ကျောင်းသားကျောင်းသူ1000ကျော်ကိုလက်ခံပြီးပညာသင်ကြားပေးခဲ့တယ်ဟုတ်တယ်သူတို့လက်ခံတင်ကြပေးတဲ့ចောင်းသားဥယျာဉ်နဲ့လိုက်ပြီးတော့ဗောနော်လိုအပ်တဲ့တင်ထောက်ကိုပစ္စည်းတွေကိုလည်းသူတို့အနေနဲ့ပံ့ပိုးသွားမယ်ဆိုပြီးတော့လည်းထုတ်ပြန်ထားတာတွေလည်းတွေ့ရတယ်ဗောနောက်ဒီရဲမှာပဲပါရကူတင်တန်းတွေလည်းဖွင့်ပြီးတော့ចောင်းသားចောင်းသူတွေအတွက်ဗောနော်အလုပ်ကရခွင့်လန်းတွေလည်းသူတို့ရရှိနိုင်မှုအတွက်လည်းဆောင်ရွက်ပေးသွားမယ်ဆိုပြီးတော့သိရတယ်ဘယ်လိုပဲဖြစ်ဖြစ်ဒါအရင်တော့ဆိုလို့ရှိရင်လည်း RC2 ဆိုတာတချင်းတွေထဲမှာရုပ်ရှင်တွေထဲမှာခဏခဏကူကြားခဲ့ရတယ်သူတို့ចောင်းသားចောင်းသူတွေဗောနော်ဟုတ်ဘယ်လိုပြောရမလဲဆယ်နဲ့အောင်သွားပြီးတဲ့သူတွေဒီចောင်းကိုတဲရတော့မယ်ဆိုရင်ရင်ခုန်မှုမျိုးနဲ့ဗောနော်မျောလင်းခဲ့ရတဲ့နေရာတစ်ခုဗောအဲ့နေရာလေးကအခုလိုပြန်ပြီးတော့အတက်ဝင်လာတယ်ဆိုတဲ့အခါကျတော့ဒီပြီးခဲ့တဲ့နှစ်အတွက်ဆိုလို့ရှိရင်တော့ဒါထူးခြားတဲ့ဖြစ်ရလို့ပြောလို့ရတာပေါ့ဟုတ်တယ်ဒီ2018ခုနှစ်ထဲမှာဒါပြောင်းလဲခဲ့တယ်ပေါ့နော်ကောင်းတော့ပြောင်းလဲခြင်းပေါ့ဟဲ့အဲ့လိုအခြေအနေလေးပါနောက်ထပ်ကောင်းတဲ့ပျော်စရာရှိသေးတယ်ပြောတရားပြောစရာရှိသေးတယ်အဲ့ဒါပါလဲဆိုတော့အရင်တုန်းကဒီ700ရန်ထီနဲ့ဒီ7500ထီပဲအမြင့်ဆုံးချိန်ရခဲ့တာဒါပေမဲ့ဒီ2019ခုနှစ်ထဲမှာကပြောင်းလဲလိုက်တာကြာတော့700ရန်ထီဖွင့်လိုက်ပြီးတော့7100ထီချိန်ရခဲ့တာဟုတ်တယ်နော်အဲ့ဒါလေးကလည်းဒါကောင်းတဲ့ပြောင်းလဲခြင်းလေးလို့လည်းပြောလို့ရမယ်ဒါပေါ့1500နဲ့7500နဲ့7300ဆိုတော့အများကြီးကွာအများကြီးကွာဟုတ်တယ်အဲ့တော့ဒီထီပောက်တဲ့သူကလည်းအရန်ကိုဝမ်းသာရတဲ့အခြေအနေလေးသူ့ကိုစပြီးတော့ဒီပြောင်းလဲခဲ့တာကကြတော့ဒီမက်လာမှာစပြီးတော့ဒီ7500ထီတွေကိုရောင်းချခဲ့တယ်ဧပြီလ1ရက်နေ့မှာဖွင့်လှစ်တဲ့ဒါထီဖွင့်ပွဲမှာတချိန်မြောက်အနေနဲ့စပြီးတော့ဖွင့်လှစ်ခဲ့တယ်အဲ့တော့ကန်တူးရှင်ကဘယ်သူဖြစ်ခဲ့လဲအဲ့တော့ကန်တူးရှင်ကရမြဲသူကရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကဦးဆန်ရွှေခိုင်ဆိုတဲ့ဦးလေးတရားပေါ့နော်သူကကန်တူးခဲ့တာသူကထူးခြားတယ်ဘာလို့ဆိုအရင်ဒီ3000မပေါက်ခင်မှာလေတဲ့သူကအယုံဆိုတော့ထီစုတိတ်လေးတွေပေါ့အကျိန်များစွာအကျဉ်3450လောက်အထိကိုသူကပောက်ဖူးတယ်လို့သူပြောတယ်။ထီပောက်ရမယ်ကံပါ။ကံပါလားနော်ဟုတ်တယ်။အဲ့တော့သူကတော့လေဒီထီ1000ပောက်တယ်ဆိုတော့အဲ့ချိန်တော့သူပြောတာတော့ပျော်တော့ပျော်တယ်။ဒါပေမဲ့အရင်ရင်းတော့သူထူးထူးခြားခြားပေါ့နော်။အဲ့လိုမျိုးပျော်သွားတာမရှိဘူးလို့သူကတော့ပြောခဲ့တယ်။ဒါပေမဲ့ဒီဒုတိယအကျဉ်မြောက်မှာထီ3000ပောက်ခဲ့တယ်ဆိုတော့အရင်ကိုသူကဝမ်းသာပျော်ရှင်ခဲ့ရတာ။ဟုတ်လား။ပြောပါဦး။သူကဗာလဲဆိုတော့ဒီထန်းတမင်မျိုးနယ်ပေါ့နော်ဒီရန်ကုန်တိုင်းဒေသကြီးရပဲထန်းတမင်မျိုးနယ်မှာရှိတဲ့ပဲ့ထောင်ဆက်လီမောင်းနဲ့ဦးအေးထွန်းဆိုတဲ့ဦးလေးရပောက်ခဲ့တာသူကလေထီပောက်တဲ့တရီကိုကြကြချင်းမှာသူအရန်ဝမ်းသာသွားတာတဲ့အဲ့ချိန်တော့သူပဲ့ထောင်ပေါ်မှာရောက်နေတာဩပဲ့ထောင်ပေါ်မှာရောက်နေတဲ့အချိန်မှာသူဒီတရီကိုကြားတော့ပေါ့နော်အရန်ကိုဝမ်းသာသွားတယ်ဆိုပြီးတော့ပြောသွားတာရှိတယ်ဩတမမောင်းရဲ့နော်ဒီရာဒီလေဝင်ငွေလေးပေါ့တသိန်းခွဲနှစ်သိန်းရတဲ့ဝင်ငွေလေးနဲ့ဒီမိသားစုဘဝအကြောင်းမျိုးကိုဖျက်ဆီးလာပြီးစားတော့ခဲ့ရတာပေါ့နော်တစ်ချိန်ချိန်တော့ဖြစ်တကူလို့ဖြစ်သွားလိမ့်မယ်တော့မထင်မိဘူးပေါ့အကြောင်းပါလာတော့အခုဖြစ်သွားတယ်ပေါ့သူပါလာတဲ့ဒီအုတ်ကြီး၅ဟုတ်ပါလာဒီမှာကျွန်တော်ကလက်ကီနံပါတ်နေနေပေါ့နော်ခွန်ဒိတ်စီလင်းနာဝိတ်သူကျွန်တော်ကထိုးရတာပါထိုးပြီးတဲ့အခါမှာအဲဒီကျွန်တော်အိမ်လာတဲ့ကလေးလေးကဘဘထိပောက်မယ်ဆွဲကြုတ်လုပ်ပြီးဘဘထိပောက်မယ်ဆွဲကြုတ်လုပ်ပြီးနှစ်ခါဆက်တိုက်ပြောရတယ်ပြောလို့ကျွန်တော်မှလည်းအဲ့လားအမှတ်မှတ်ရတယ်ဖြစ်တော့တယ်ဆိုပြီးတော့ကျွန်တော်လည်းအားရဝမ်းသာဖြစ်နေတာပဲအဲ့တော့ဒါကတော့ဒီ2019ခုနှစ်ထဲမှာကြောင်းလဲခဲ့တဲ့ဒါပျော်ရွှင်စရာကောင်းတဲ့တင်းဖြစ်ရည်လေးပေါ့နော်ကဲအခုဒီနှစ်ထဲမှာဖြစ်ပွားခဲ့ရပေါ့နော်ဒီလူမှုရေးနယ်ပယ်ထဲမှာစိတ်မကောင်းစရာနောက်ထပ်ဖြစ်ရတဲ့ခုဆက်ပြီးတော့ပြောပြရအောင်ဟုတ်ကဲ့ပါအဲ့ဒါဘာကြောင့်ရလဲဆိုတော့ဒီကန်တော်ရီပယ်လက်စ်ဟိုတယ်ကန်တော်ရီပလန်မှာရှိရဲကန်တော်ရီပယ်လက်စ်ဟိုတယ်မိလောင်ကျန်းမှုဖြစ်စဉ်အဲ့ဒါဆိုလို့ရှိရင်လည်းဒါဖြစ်ပွားခဲ့တာကအော်တိုဘာလ19ရက်နေ့မနက်3နာရီကျော်လောက်ကဖြစ်ပွားခဲ့တာပေါ့နော်ဒီမိလောင်ကျန်းမှုကအရန်ကိုဒါကြီးမားတဲ့မိလောင်ကျန်းမှုတစ်ခုလို့ပြောလို့ရတယ်ဒီရန်ကုန်တိုင်းလုံးမှာရှိတဲ့မိသက်တွေအားလုံးကသွားရောက်ပြီးတော့နှိမ့်သက်ခဲ့ရတဲ့ဖြစ်စဉ်လူသေဆုံးမှုတွေလည်းရှိခဲ့တဲ့ဖြစ်စဉ်ဖြစ်စဉ်ဆိုတော့ဒီလူသေဆုံးမှုမှာဆိုလို့ရှိရင်ပထမတော့ဒါထုတ်ပြန်ခဲ့တာဒီတဦးသေဆုံးနဲ့တဦးထဏ်ရရတယ်ပေါ့ဒါပေမဲ့နောက်ပိုင်းမှာမာဒီမီလောက်ကျွမ်းမှုဒီဘာလို့ရှင်းလင်းရင်းနဲ့မှာဒီရုပ်လောင်းတစ်ခုကိုထပ်ပြီးတော့ဒီဝရဏာမှာတွေ့ရှိခဲ့တယ်ဆိုတော့ဒါသေဆုံးတာကတော့နှစ်ဦးဖြစ်သွားတယ်ပေါ့နော်နှစ်ဦးဖြစ်သွားတယ်ဒီသေဆုံးမှုသေဆုံးခဲ့တာနဲ့ပြီးတော့ဒဏ်ရာရရှိရဲ့အမျိုးသမီးတူပါကြာသူကကြောက်အလန့်အားနဲ့လေးလွာနဲ့ခုန်ချလိုက်တာခုန်ချပြီးတော့အဲ့မှာဒဏ်ရာရခဲ့တာအဲ့လိုဖြစ်စဉ်တွေဖြစ်ခဲ့ဖြစ်ရပေါ့နော်အဲ့တော့ဒါကတော့ဒီ2018ခုနှစ်အတွင်းမှာထူးထူးခြားခြားနဲ့ဒါပြောရမယ်ဆိုစိတ်မကောင်းစရာဖြစ်ရလို့လည်းပြောလို့ရပါတယ်ဟဲ့ခုနကပြောရဲပေါ့နော်ဒီမီးလောင်ကျွမ်းမှုမှာတေဆုံးခဲ့တဲ့သူတွေထိခိုက်ဒဏ်ရာရတဲ့သူတွေကဒီဟိုတယ်မှာတဲခုနေတဲ့ဧည့်သည်တွေပေါ့နော်ဒီမီးလောင်မှုလာရောက်နှိမ့်သက်ရင်းထဲမှာဒဏ်ရာရရှိသွားတဲ့မိသက်တပ်ဖွဲ့ဝင်တယောက်လည်းရှိသေးတယ်။တန်နေတပ်ဖွဲ့ဝင်ကဦးစီးအရာရှိပေါ့နော်ဦးကျော်စွာနဲ့သူကဆိုလို့ရှိရင်လည်းမိငိမ့်သက်ရင်းနဲ့ဒါဒဏ်ရာတွေရရှိသွားခဲ့ရရှိခဲ့တာ။ဩော်ဒါလည်းစိတ်မကောင်းစရာပဲနော်ပြောရမယ်ဆိုလို့ရှိရင်တော့ကိုညီပြီးတော့ဒါမိငိမ့်သက်တဲ့လူတယောက်ကနေပြီးဒဏ်ရာရရှိခဲ့တာဆိုတော့ပြီးတော့ဒီနောက်ထပ်တစ်ခုပြောရမယ်ဆိုလို့ရှိရင်ကတော့ဒီကန်တော်ရေးပဲလက်ဟိုတယ်မိလောင်ကျွမ်းမှုဆိုတော့သူတို့ကဒီမိအာမခံထားတာရှိတယ်။ကုမ္ပဏီနေနဲ့မိအာမခံထားတယ်။ဒီပြင်ပကုမ္ပဏီမှာလည်းသူကမိအာမခံထားတယ်။မြမအာမခံလုပ်ငန်းမှာလည်းမိအာမခံထားတယ်ပေါ့နော်။အဲ့တော့ထားတော့ဒီမြမအာမခံလုပ်ငန်းမှာမိအာမခံထားတာကစက်တန်း800ကျော်ထားတာ။
အဲ့မှာမှာဒီစက်တန်းပေါ့နော်ပြောရမယ်ဆို855တန်းပေါ့နော်ဒီပြင်မအစားအုံအားလုံးအတွက်စက်တန်း855တန်းအာမခံထားထားတယ်အဲ့တော့ဒီပြင်မအာမခံလုပ်ငန်းရနေပြီးရောဒီဆုံးရှုံးမှုတွေအားလုံးတွက်ချက်ပြီးရတဲ့အခါမှာနိုဝင်ဘာလ18ရက်နေ့ပေါ့နော်မိလောင်ကျွမ်းမှုဖြစ်ပွားခဲ့တာအောက်တိုဘာလ19ရက်နေ့ဆိုတော့တလားနေပါအကြာပါပေါ့နော်အဲ့တော့ဒီအားလုံးတွက်ချက်ပြီးရောစက်တန်း692တန်းကိုမြန်မာအာမခံလုပ်ငန်းရနေပြီးရောအာမခံရောချင်းငွေဖြစ်ပေးရခဲ့တယ်ဒါပေမဲ့ကုမ္ပဏီမှာထားတာကကြတော့တန်း500ကျော်ထားခဲ့တယ်ဆိုတော့ဒီကုမ္ပဏီထုံးစံရပါတော့ဒီကြက်တန်း500ကျော်လို့ရှိရင်တဲ့သူတို့ကဒီကြက်တဲ့အာမခံကုမ္ပဏီတွေနဲ့ပူးပေါင်းပြီးတော့ဒါအာမခံကျော်ခြင်းမှုပေးရတယ်ဆိုတော့ဒီသူဒီသက်ဆိုင်တယ်ပေါ့နော်အောင်သက်ဆိုင်ကုမ္ပဏီကတောင်းမရှိရတဲ့သူကပြောတာကဒီအာမခံအတွက်ကိုသူတို့အာမခံကုမ္ပဏီတွေခုနှစ်ခုစုပေါင်းပြီးတော့ပြန်ပြီးတော့ပေါ့နော်ဒီကျော်ခြင်းမှုပေးရမယ်ဆိုပြီးတော့ပြောကြခဲ့တာမျိုးလည်းရှိခဲ့တယ်ကျော်ချင်းကိုရပါမယ်လေပေါ့နော်တကယ်ကဒီဆုံးရှုံးသွားတဲ့အစာအုပ်ရကြတော့တကယ်ကိုနှားလဲနှားတယ်ပေါ့နော်ရှင်းလဲဆန်နေဆိုတဲ့အခါကျအရင်နှမျိုးပေါ့ပါမယ်နော်တကယ်ရှင်းအောင်စောင့်အောင်ပြီးပြောရမယ်ဆိုလို့ရှိရင်ဒီအစာအုပ်ရစောက်ခဲ့တာက1934ခုနှစ်ကိုလိုနီခေတ်ဦးရစောက်ခဲ့တာစောက်ခဲ့တာဆိုတော့ပြောရမယ်ဆိုတာနှစ်ပေါင်း80ကျော်နေတဲ့ဒါရှင်းအောင်စောင့်အောင်တခုလို့လည်းပြောလို့ရတယ်လေသူကဒီမြန်မာပြည်သူကလက်ရည်ကြီးလည်းအများကြီးရှိတယ်ပြက်ခါကျဒီမြန်မာကျွန်းသစ်လုံးတွေကျွန်းတိုင်လုံးတွေပေါ့နော်အဲ့ဒါကြီးနဲ့တိစောက်ထားတာဆိုတော့အရင်နှမျိုးပေါ့ကောင်းတယ်ဟုတ်တယ်ဒီဟာကိုဘောနော်ဒီမိလောင်တဲ့တရင်ကိုကြားတဲ့အချိန်မှလည်းအားလုံးကလည်းနှမျောတတဖြစ်သွားကြတယ်အချိန်လေးနေရှိခဲ့တာပါဟုတ်ပါတယ်အဲ့တော့ဒီမိလောင်မှုကအကြီးဆုံးလဲအကြီးဆုံးပေါ့နော်ဆုံးရှုံးမှုတွေလည်းများပြားခဲ့တဲ့အတွက်ဒီ2019ခုနှစ်အတွက်ဆိုလို့ရှင်တော့အထင်ကြီးဖြစ်ရတဲ့ခုဖြစ်ခဲ့ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါနောက်ပြီးတော့ဒီ2019ခုနှစ်အတွင်းထဲမှာပဲပေါ့နော်တဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ထူးခြားတဲ့ဖြစ်ရလေးလည်းရှိပါသေးရဲ့ရှိပါတယ်ဟုတ်ပါတယ်ဒါဆိုလို့ရှင်တော့ဒါပြောရမယ်ဆိုလို့ရှင်တော့မှတ်မှတ်ရရပေါ့နော်ဒီနေ့ထဲမှာဒါစူပါမွန်ဖြစ်စီနေနော်နှစ်ကြိမ်လောက်ဖြစ်ပါခဲ့တာဟုတ်ပါတယ်ပထမတစ်ကြိမ်ကတစားမုံလာပြည့်နေတော့တစ်ကြိမ်ဒုတိယတစ်ကြိမ်ကနှစ်တော်လာပြည့်နေတော့တစ်ကြိမ်ပေါ့နော်အဲ့ဒီမှာဒီနှစ်တော်လာပြည့်နေမှာဖြစ်သွားတဲ့စူပါမွန်ဖြစ်စီရဆိုလို့ရှင်နှစ်တမန်လာပြည့်ညရဲ့ထက်ပေါ့သူက14ရာခိုင်နှုန်းပူကြည့်ပြီးတော့30ရာခိုင်နှုန်းပူတောက်ပါခဲ့တယ်ဆိုပြီးတော့သိပ္ပံပညာရှင်တွေကပြောကြတယ်လေအဲ့တော့ကဘာတခွန်းကပေါ့နော်ကဘာတဝမ်းမှာရှိရဲကဘာလက်ခီးသွားတယ်နောက်ပြီးတော့သိပ္ပံပညာရှင်တွေထပ်ပုံရိုက်ဝန္ဒနာပါတဲ့သူတွေကဒီစူပါမွန်ကိုမှတ်တမ်းတင်နိုင်မှုအတွက်တကယ်ကိုထင်းထင်းရှားရှားမြင်ရမယ့်နေရာမျိုးတွေမှာဆောင်ကြည့်တော့မှထပ်ပုံရိုက်တာမျိုးတွေမှတ်တမ်းတင်တာမျိုးတွေလည်းပြုလုပ်ခဲ့ကြသေးတယ်။ဒီမှာဆိုရင်လည်းနော်မြန်မာနိုင်ငံမှာဆိုလည်းဆောင်ကြည့်ကြတယ်ကြည့်ပြီးတော့ဒါထပ်ပုံတွေရိုက်ပြီးတော့ဒါ Facebook တွေမှာအပြိုင်ဆိုင်တင်ကြတာမျိုးတွေတောင်ရှိခဲ့တယ်။ဟုတ်တယ်ရန်ကုန်တို့နေပြည်တော်တို့နောက်မြို့တော်တော်များများမှာဒီစူပါမွန်ကိုမြင်တွေ့လိုက်ရတယ်ပေါ့နော်မြင်တွေ့လိုက်ရတယ်ဒီမှာလရဲ့အရွယ်စားပို့ပြီးတော့လည်းကြီးတယ်နောက်ပြီးတော့ပို့ပြီးတော့လည်းတောက်ပါတည်တယ်ပေါ့တောက်ပါတယ်နော်လှလဲလှတယ်နော်လှတယ်တကယ်တကယ်လည်းရမင်းတို့ပေါ့နော်ဓာတ်ပုံတွေမှာမြင်ရတဲ့ခါကျတော့တကယ်ကိုလာဝိုင်းဆက်ပြီးတော့မှပေါ့နော်ပို့ပြီးတော့တောက်ပါတာမျိုးလည်းတွေ့ရတယ်နောက်ပြီးတော့အခုဒီနှစ်ပေါ့နော်2018ခုနှစ်ဇန်နဝါရီလထဲမှာလည်းစူပါမွန်ဖြစ်စဉ်နှစ်ကြိမ်လောက်ထပ်ဖြစ်မယ်ဆိုပြီးတော့သိပ္ပံပညာရှင်တွေကခံမှန်းထားတယ်เนาะဟောတခုရှိရတာဆိုရင်စူပါမွန်ဖြစ်စေရတာဟုတ်တယ်သူကကဘာမြင်နဲ့နီးကပ်လာတယ်ဆိုတော့အဲ့မှာတတိထားမှာမျိုးရှိသေးလားရှိတာပေါ့လားရဲ့ဆွဲငင်အားပေါ့เนาะအဓိကကျတော့ကဘာနဲ့လားနဲ့အရင်နီးလာတာနီးလာတာလားကဘာရဲ့အနည်းဆုံးရောက်လာတာပေါ့အဲ့လိုမျိုးဖြစ်စဉ်တွေကြတော့လားရဲ့ဆွဲငင်အားကြောင့်ပေါ့เนาะငလင်လောက်တာတို့နောက်ဘလို့ရှိရင်ရေကြီးရေရှမ်းတာနောက်ပြီးတော့ထူးကဲဒီရေတက်တာအဲ့လိုမျိုးဖြစ်စဉ်တွေတော့ကြုံတွေ့ရတယ်တတိထားမှာပေါ့เนาะဟောအဲ့ဒါဆိုရင်ဒါစူပါမွန်ဖြစ်စဉ်တွေနဲ့ပတ်သက်ပြတာဒီနေ့ထဲမှာဖြစ်ပွားခဲ့တာပေါ့ဒါနောက်ထပ်တစ်ခုဆိုလို့ရှိရင်ငါသာဒီ2019ထဲမှာမထူးထူးခြားခြားအနေနဲ့ပထမဦးဆုံးစပြီးကျင်းပတဲ့ပွဲတော်တစ်ခုရှိသေးတယ်Christmas ပွဲတော့ဟုတ်တယ်ဒါကကြတော့ဒီပြောရမယ်ဆိုဒီရန်ကုန်တိုင်းဒေသကြီးမှာပေါ့နော်ဒီ Christmas ရဲ့အမျိုးပြ Christmas ပွဲတော်ဆိုပြီးတော့ဒါပထမဦးဆုံးအကျင်းပေါ့နော်ကျင်းပခဲ့ရဟုတ်ပါတယ်နေရာ3နေရာခွဲပြီးတော့ပြုလုပ်ခဲ့တာပေါ့နော်ဒီ3နေရာခွဲပြီးပြုလုပ်တဲ့နေရာတိုင်းမှာလည်းလမ်းမကြီးအပြည့်လူတွေအပြည့်ပေါ့နော်နောက်ပြီးတော့ဆင်းရဲသူတွေနောက်ပြီးတော့ဖြော်ပြေးလုပ်တဲ့သူတွေဖခင်ကြောင့်လူငယ်တွေစတုတီတာကြွေးတဲ့သူတွေအများကြီးနေပေါ့နော်မိလုံးလေးတွေနဲ့အခဆင်ထားတာတွေနေပေါ့အရန်ကိုပြောစရာကောင်းတဲ့ပွဲတော်တစ်ခုအနေနဲ့2019ခုနှစ်ဒီဇင်ဘာလထဲမှာဒါဖြစ်သွားခဲ့ရာဒါဆိုတော့နော်လူတိုင်းကအဲ့ပွဲတော်ကိုသွားပြီးတော့ဒါဆင်နွှဲကြတာနော်ဟုတ်ပါတယ်ဟုတ်တယ် social media ပေါ့ Facebook ပေါ်မှာဆိုလို့ရှိရင်လည်းအဲ့ကိုရောက်သွားပြီးတော့တပုံလေးတွေရိုက်ပြီးတော့တင်ထားရတယ်အားကြီးပဲတွေ့ရတယ်အားကြီးပဲတွေ့ရတယ်နော်ဟုတ်ပါတယ်ဟုတ်ပါတယ်အခုတင်ဆက်ပေးခဲ့တာဆိုလို့ရှိရင်တော့ဒါ2019ခုနှစ်အတွင်းမှာဖြစ်ပွားခဲ့တာလူမှုရေးနယ်ပယ်တွေရပါတော့ဒီအထင်ကြီးအဖြစ်ရတယ်ဒီပေါ့နော်ခြုံခုံသုံးသပ်ပြီးတော့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါယမင်းတို့အခုလိုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကိုကြည့်ရှုပေးခဲ့ကြတဲ့ Level Youth and ပြည်သက်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ရှင်ပြည်သက်တွေအားလုံးလည်း2018နှစ်သက်မှာစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းတွေနဲ့ပြည့်စုံနိုင်ကြပြီးရောဒီပျော်ရွှင်စရာကောင်းတဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ Eleven Broadcasting ကနေစုမုံကောင်တောင်းပန်လိုက်ပါတယ်ရှင်